မေကန်သမ္မတဒေါ်နယ်ထရမ့်ကရှေ့နေကျုံဖြစ်သူကိုယာတုကမထွက်ထွက်အောင်ဖိအားပေးနေတယ်လို့ဆွဆွဲခံနေရချိန်မှာပဲအသစ်ခတ်လိုက်တဲ့အင်ပီရိုပြန်ကြားရေးဌာနညွှန်ကြားရေးမှူးဟာလည်းသမ္မတအင်ပီရိုရဲ့အရာရှိချုပ်အပေါ်ပုတ်ခတ်ပြောဆိုတဲ့နေထွက်ပေါ်လာပါတယ်သမ္မတထရမ့်အစိုးရအတွင်းကအစ်မအရာရှိတွေကြားတင်းမာမှုတွေကြီးထွားလာတဲ့နောက်ဆုံးအခြေအနေတွေကိုတော့ VOA ရဲ့အင်ပီရိုသတင်းတောက်စတီဗ်ဟာမန်ကသတင်းပေးပို့ထားပါတယ်ကုရန်နိုင်ငံကပြောပြပေးပါလိမ့်မယ်သမ္မတထရမ့်ကရှေ့နေချုပ်ကိုဝေဖန်တာအခုနောက်ဆုံးအသစ်ခန့်လိုက်တဲ့အင်မီရိုပြန်ကြားရေးအရာရှိကအင်မီရိုအရာရှိချုပ်အပေါ်တိုက်ခိုက်ပြောကြားတာတွေကလူလူရဲ့အမြင်မှာတော့သမ္မတထရမ့်အစိုးရအဖွဲ့အတွင်းမှာကွဲနေပြီလို့မြင်နေကြပါတယ်။ကြာသပတေးနေ့တုန်းကတော့သမ္မတထရမ့်အနေနဲ့အင်မီရိုအရာရှိချုပ် Ryan Spiros အပေါ်မှာယုံကြည်မှုရှိရလားဆိုတာနဲ့ပတ်သက်ပြီးမေးမြန်းခဲ့တဲ့မှာအင်မီရိုပြောခွင့်ရ Sarah Huckabee Sanders ကဒီကိစ္စကိုရှင်းလင်းဖို့ထပ်တလဲလဲညှင်းဆန်ခဲ့ပါတယ်။ဒါပြင်အင်မီရိုပြန်ကြားရေးအရာရှိအန်တိုနီကာရမူချီနဲ့ previous ဂျာကတင်းမာမှုဟာသိပ်ပြီးအရင်ပါတဲ့ပုံစံမျိုးသူမကပြောကြားခဲ့ပါတယ် The president likes that type of competition သမ္မတကအဲ့ဒီလိုပြိုင်ဆိုင်မှုကိုသဘောကျပြီးအားလဲပေးပါတယ်ဒါပေမဲ့လွတ်တော်မှရှိတဲ့တချို့ Republican ခေါင်းဆောင်တွေကတော့ဒါဟာကောင်းတဲ့ပြိုင်ဆိုင်မှုမဟုတ်ပဲအခုလိုပုံစံမဟုတ်ပဲတခြားပုံစံနဲ့ပြောဖို့လိုတယ်လို့သူတို့ကပြောပါတယ်အောက်လွတ်တော်ဥက္ကဋ္ဌ Paul Ryan ကတော့Ryan is doing a fantastic job at the White House. Ryan's ha environment အကောင်းဆုံးလှုပ်ဆောင်နေပြီးသမ္မတရဲ့ယုံကြည်မှုကိုရထားတယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်သူတို့နှစ်ယောက်ကြားမှာသဘောထားကွဲနေတယ်ဆိုရင်အဲ့ဒီမတူညီမှုတွေကိုထိုင်းပြီးတော့ညှိကြဖို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်။အင်မီရိုပြန်ကြားရေးအရာရှိ Scaramucci ဟာအင်မီရိုအရာရှိချုပ်ကိုအစီရင်ခံစာမလိုပဲသမ္မတကိုတိုက်ရိုက်အစီရင်ခံရတာဖြစ်ပြီးသူနဲ့အင်မီရိုအရာရှိချုပ်Ryan's previous ဂျာကသဘောထားကွဲလွဲမှုတွေကိုညှိနှိုင်းလိုက်မယ်လို့မထင်ဘူးလို့ Scaramucci ကပြောပါတယ်။ Some brothers are like Cain and Abel. သူညီကိုတွေကတော့ Cain နဲ့ Abel လိုပါပဲ။တချို့ကတော့တယောက်နဲ့တယောက်ချားလဲချားကြတယ်။အဆင်ပြေအောင်လည်းနေနိုင်ကြပါတယ်။ဒီကိစ္စကတော့ပြန်ပြင်းလို့ရမရဆိုတော့ကျွန်တော်တို့မသိပါဘူး။ဒါဟာသမ္မတအပေါ်မှာမူတည်ပါတယ်။တကယ်လို့အင်မီရိုအရာရှိချုပ်အနေနဲ့ဒီအာနာအားပြိုင်မှုမှာရှုံးနေပြီးတော့ယာရုကနေနှုတ်ထွက်ခဲ့မယ်ဆိုရင်သူ့အပေါ်မှာသစ္စာရှိခဲ့တဲ့ Republican Party ကလူတွေလည်းအလုံးရင်းနဲ့နှုတ်ထွက်နိုင်ခြင်းရှိတယ်ဆိုတာကတော့သိတာလေလို့ပြောရမှာဖြစ်ပါတယ်ခင်ဗျာ